ျွန်တော်တွေကတခုအစ်တလေးလာချင်းပြီဆိုလို့ရှိရင်တင်တန်းနေစုံစမ်းပြီးပြည့်ပြည့်တက်ကြများပါတယ်ဒါပေမဲ့အဲ့လိုတင်တန်းတက်တာမျိုးတွေမလုပ်ဘဲနဲ့လေကောက်ကိုလေးလာတင်လို့ရရဲ့ဆိုတော့လူတော်တော်များများမေ့နေကြပါတယ်အခုခေတ်လူတိုင်းအင်တာနက်ကိုတုံ့ပြန်လာနိုင်တဲ့အချိန်မှာအင်တာနက်ပေါ်ကနေကိုတင်ယူခြင်းနဲ့အကြောင်းအရာတွေကိုရှာဖွေလေ့လာလို့ရနေပါပြီအဲ့တော့တင်တန်းတက်မလားကိုယ်တိုင်လေ့လာမလားနှိုင်းရှင်းကြည့်ကြရအောင်တင်တန်းတွေရဲ့အားသာချက်ကလူအများနဲ့ပြောဆိုဆက်ဆံရတဲ့အတွက်ကြောင့်ကိုယ့်ရဲ့ပေါင်းတင်ဆက်ဆံရေးနဲ့စုပေါင်းလုပ်ဆောင်မှုအားကောင်းစေပါတယ်။ကိုမရတာသူ့မေသူမရတာကိုဖြစ်နေတဲ့ပြောင်းလဲကူချအဲ့မျိုးတွေပါ။တစ်ခါလေကံကောင်းရင်ဒီစားရပါရင်တော့ရနိုင်ပါတယ်။ကောက်ကူလေးလာတဲ့ခါကျတော့ကိုအားကိုကူတဲ့စိတ်ကိုကူကိုယုံကြည်မှုရှိတဲ့စိတ်တွေပြည်လာစေပါတယ်။မတိရရှိရင်ကိုအားကို Google မှာဖြည့်ရှာကိုရန်ရသဖြည့်ရှင်းတာမျိုးတွေပါ။တင်တန်းတက်မယ်ဆိုရင်တော့တင်တန်းရဲ့အချိန်ကိုလိုက်ပြီးနှိမ့်ရပါတယ်။တစ်ခါလေအလုပ်ဖြတ်ကြောင်းဖြတ်ပြီးတက်ရတာရှိနိုင်ပါတယ်။ကောက်ကူဆိုရင်ကိုကြိုက်တဲ့အချိန်မှာစပွဲမှာထိုင်ရွက်ဖြစ်ဖြစ်အဲ့ရရဲ့လှည့်ရွက်ဖြစ်ဖြစ်လေ့လာလို့ရပါတယ်။ဒါပေမဲ့ရေးကြည့်တာကောက်ကူလေ့လာမယ်ဆိုရင်ကိုယ်စိတ်ကိုနိုင်မှုတော့လိုပါတယ်။ပြင်းနေလို့မရပါဘူး။ဒီတော့တငယ်ချင်းတို့အောင်ကိုယ့်ဘောက်တို့တက်ဖို့အတွက်ဘယ်လိုပုံစံနဲ့တင်ယူခြင်းကြားလဲ။တင်းနှန်းတက်ချင်တာလားကောက်ကူပဲလေ့လာချင်တာလား။ကိုယ်တိုင်လေ့လာတင်ယူခြင်းနဲ့ဆိုရယ်တငယ်ချင်းတွေအတွက်လေ့လာနိုင်မိတ်ဆက်ပေးခြင်းပါတယ်။လေ့လာမှာအင်္ဂလိပ်စာ၊ဂျပန်စာ၊ကိုရီးယားစာတို့လိုဘာသာစကားတင်ငန်းစာတွေ၊ Programming Web Development ဆိုင်ရာတင်ငန်းစာတွေ၊လက်မှုပညာတင်ငန်းစာတွေအဲ့လို level မျိုးမျိုးတင်ငန်းစာတွေကိုကိုဖုန်းထဲကနေအောင်လွယ်လွယ်ကူကူနဲ့တင်နိုင်ပါပြီ။အသေးစိတ်သိချင်ရင်တော့ www.leila.com နဲ့ leila ရဲ့ Facebook စာမျက်နှာမှာမြောက်ကြည့်ရှုနိုင်ပါတယ်ခင်ဗျာ။ပုံမှန်ပေးထားတဲ့တင်ငန်းစာနေလဲ leila app ကို download လုပ်ထားနိုင်ပါပြီခင်ဗျာ။